MRTDC ကွန်ပျူတာတန်းကြမ်းမနဲ့ကြိုဆိုလိုက်ပါရစေ။ညီမတို့ရဲ့ MRTDC channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားဖို့တောင်းဆိုချင်ပါရစေ။ညီမကတော့ဒီဝင်သည့်ဖြစ်ပါတယ်။ညီမဒီနေ့ရှင်းပြပေးမယ့်တင်ကစားကတော့ Motor နဲ့ Cross တို့အတူတူတင်ကစားလေးပဲဖြစ်ပါတယ်။ Test box မှာရှိတဲ့ Production Software ကို click တစ်ချိန်နဲ့ပဲဖွင့်လိုက်ပါမယ်။ဒါဆိုရင်ဒီမှာ production software လည်းပြင်တော့ပါပြီ။ပုံရွှေရှင်နေဆိုရင်ဒီမှာ file ထဲကိုဝင်ပါမယ်။ file ထဲမှာ open ဆိုပြီးရှိပါတယ်။ keyboard ဘက်ကဆိုရင် control o ကိုနေပြရပါတယ်။ပြီးသင်္ခါရတဲ့ပုံလေးဒီမှာယူလိုက်ပါမယ်။နောက်ဒီမှာဒီပုံလေးကိုယူရှင်နေဆိုရင် click တစ်ချက်ညှက်လိုက်ပါ။ပြီးရင်ဒီမှာ open ဆိုပြီးရှိပါတယ်။ open ကိုညှက်လိုက်ပါ။အဲ့ညမှာပုံလေးရလာပါပြီဒီပုံလေးကဒီတန်းရွှေ့တယ်ဆိုရင်ရွှေ့လို့မရပါဘူးဒီမှာဒီပုံကဒီတန်းရွှေ့လိုက်ကြတယ်ဒီမှာ convert to normal layer speed ပုံနေပါတယ်ဒါကတော့ normal layer ဖြစ်ဖြစ်ရွှေ့လို့မရပါဘူး select ပြမှသာရွှေ့လို့ရမှာဖြစ်ပါတယ်ဒါကြောင့်ဒီမှာ integral market tone နဲ့ select ပြလိုက်ပါမယ်ဒီမှာဒီပုံလေးက select ပြရှင်တယ်ဆိုရင်ဒီမှာ mouse နဲ့ဖြစ်ပဲလွယ်တဲ့အနေထားကိုဆက်လိုက်ပါဒီ select ကလည်းကိုရွှေ့ရှင်နေဆိုရင် keyboard ဘက်က arrow green နဲ့ရှင်းပြလို့ရပါတယ်။ဒီပဲဒီ select ကိုပြန်ဖြည့်ရှင်နေဆိုရင်လည်းဒီမှာ select ဆိုပြီးရှိပါလေ select ကိုလည်းရှင်းနေပါမယ်။ select မှာဒီမှာ display ဆိုပြီးရှိပါလေ display ကိုနှိပ်လိုက်ပါ။ keyboard ဘက်ကဆိုရင် control d ကိုနှိပ်ပြလို့ရပါတယ်။ဒါဆိုတော့ဒီမှာ select ပြထားတာကြောက်တော့မှဖြစ်ပါတယ်။နောက်တဲ့ select ပြန်ပြည့်ရှင်နေဆိုရင်လည်းဒီမှာ integral market တို့ကိုရှင်းနေပါမယ်။ဒီတစ်နေ့ကဒီပုံစံပဲပုံမှာဖြစ်ပါတယ်။ဒါကြောင့် exit ထားလိုက်ပါ။အကြေထားပဲဒီမှာဒီ select ပေးတဲ့ကဒီ list ပုံစံပေးရှင်ဖို့ဒီမှာ electrical market ဒီ away ပုံစံလေးပေးရှင်တယ်ဆိုရင်ဒီ electrical ဒီ electrical market ကိုလည်းရှင်းညလိုက်ပါ keyboard ဘက်ကဆိုရင် m ကိုနှိပ်ပြလို့ရပါတယ်ပြီးရင်လွယ်တဲ့အနေထားကို select ပြလိုက်ပါပြီးရင်ဒီ select ပေးတာကိုအပေါ်နေနဲ့တင်ရှင်တယ်ဆိုရင် keyboard ဘက်က arrow key နဲ့တင်ပြလိုက်ပါပြီး mode 2ကိုနှိပ်ပါမယ် mode 2ကနေဒီပုံလေးကိုထားရှင်တဲ့နေရာမှာထားလို့ရပါတယ်ဒီဘရွှေ့ရှင်နေဆိုရင်ရွှေ့ပြလို့ရပါတယ်နည်းနည်းမှာထားရှင်နေဆိုရင်လည်းနည်းနည်းမှာရွှေ့ပြလို့ရပါတယ်ထားရတဲ့နေရာမှာရွှေ့ပြလို့ရပါတယ်ငကုံစံငကုံနေရာထဲမှာပြန်ထားရှင်နေဆိုရင်ငကုံနေရာထဲမှာဒီပြန်ထလိုက်ပါဒီ select ပေးခဲ့တာကိုဖျောက်ရှင်နေဆိုရင်ဒီမှာ select ကိုနှိပ်ပါမယ် select မှာဒီ select ဆိုပြီးရှိပါတယ် keyboard ဘက်ကဆိုရင် control d ကိုနှိပ်ပြလို့ရပါတယ်ဒါဆိုရင်တော့ဒီမှာ select ပေးခဲ့တာပြတ်သွားတာများမှာဖြစ်ပါတယ်ဒီအချင်းလေးကိုလည်း select ပြရှင်တယ်ဆိုရင် select ပြလို့ရပါတယ် integral market tone နဲ့ select ပြလိုက်ပါမယ်ပြီး arrow key နဲ့နည်းနည်းရွှေ့လိုက်ပါမယ်ဒီပုံလုံးလည်းရွှေ့ရှင်တယ်ဆိုရင်ဒီမှာ mode 2ကိုလည်းရှင်းညလိုက်ပါ mode 2မှာဒီမှာ red key ထားရတဲ့ဒီမှာ mode 2 speed ပုံနေပါတယ် keyboard ဘက်ကဆိုရင် b ကိုနှိပ်ပြလို့ရပါတယ်ဒါဆိုရင်ဒီပုံကရှင်းရှင်းတဲ့နေရာမှာရှင်းလို့ရပါပြီဒီနေရာလေးမှာထားရှင်းတယ်ဆိုရင်ဒီနေရာလေးကိုရှင်းပြလို့ရပါတယ်ဒီနေရာလေးမှာထားရှင်းတယ်ဆိုရင်လည်းဒီနေရာလေးကိုရှင်းပြလို့ရပါတယ်ထားရှင်းတဲ့နေရာကိုရှင်းပြလို့ရပါတယ်ငကောနေရာပဲပြန်ထားရှင်းတယ်ဆိုရင်ဒီမှာ keyboard ဘက် control z နဲ့လည်းပဲဆုပ်လို့ရပါတယ် keyboard ဘက် control z နဲ့ပဲဆုပ်လိုက်ပါမယ်ဒါဆိုရင်ဒီမှာငကောနေရာလေးကိုပြန်ရတော့ပါပြီအဲဒီ select လေးကိုဖျက်ရှင်းတယ်ဆိုရင် select ကိုနှိပ်ပါမယ်ပြီးရင်ဒီမှာ display ဆိုပြီးရှိပါတယ် keyboard ဘက်ဆိုရင်control d ကိုနှိပ်ပြလိုက်ရပါတယ်။ဒါဆိုရင်ဒီမှာ select ပြခဲ့တာပြတ်သွားတာများမှာဖြစ်ပါတယ်။ select ပြတဲ့အခါ rectangular market tone နဲ့ select ပြလို့ရသလိုဒီမှာ elliptical market tone နဲ့ select ပြလို့ရပါတယ်။နောက်ထပ်ပုံလေးထည့်ရရှင်နေဆိုရင် file ကိုဝင်ပါမယ်။ file မှာ open ဆိုပြီးရှိပါတယ်။ keyboard ဘက်ကဆိုရင် control o ကိုနှိပ်ပြလိုက်ရပါတယ်။ဒါဆိုရင်ဒီမှာပုံလေးဒီပုံယူလိုက်ပါမယ်။ဒီပုံလေးကိုယူရှင်တယ်ဆိုရင်ဒီပုံလေးကို click တစ်ချက်ညှက်လိုက်ပါပြီးရင် open ကိုနှိပ်ပါမယ်ဒါဆက်ဒီမှာပုံလေးရလာပါပြီဒီပုံကို size show ရှင်တယ်ဆိုရင်တော့ဒီမှာ cross to ဆိုပြီးရှိပါတယ် cross to မှာ click ထားလိုက်ပါဒါဆိုတော့ဒီမှာသူနဲ့တက်ဆက်နဲ့တွဲတယ်ကျန်တာမှာဖြစ်ပါတယ်ဒီမှာ size show မှာပြောပြော cross to ကိုယူပါမယ်ပြီးဒီမှာ size show ရဲ့အနေထားကဒီမှာရေးပန်းဖြစ်ပါတယ် force show ဆိုရှင်တယ်ဆိုရင်ဒီမှာ force ဆိုပြီးဒီမှာရေးပန်းမှာဖြစ်ပါတယ်ဒီမှာဆက်ရွှေ့တဲ့အခါ
ဒီမှာဆိုလူရှင်းမှာ300ချလိုက်ပါမယ်။ဒါဆိုဒီမှာဖိုးစစ်ဖြစ်ပါတယ်။ဒီပုံလေးကအပြည့်အစုံနေဆိုရင်ဒီတောင်းလေးကကိုယ့်ဘက်ကအတန်းနဲ့ရှင်းနေပြီဆိုလိုက်ပါ။ဒါဆိုဒီမှာပုံကိုယ်ပိုင်ကိုနေပါမယ်။ဒီမှာဒီပုံလေးကိုရှင်းနေဆိုရင်ဒီမှာအမှန်ရှိဖြစ်လိုက်ပါ။ကိုယ့်ဘက်ကဆိုရင်အန်တာခေါက်ပြလို့ရပါတယ်။ဒါဆိုဒီမှာဖိုးစစ်စေးရတော့ပါပြီ။ဒါကတော့မြင်ကတော့လေ